အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Chess Education YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေအဲဒီနေ့မှာတော့ကျွန်တော်ပါတောင်းပြပြပါမယ်ဘာကန်းကြောင်းလဲဆိုတော့ကျွန်တော်တို့စစ်သွေးရင်ကစားဘက်တစ်ဘက်မှာကိုကအနာရရှိဖို့အတွက်ဘာလိုလဲဆိုတဲ့အကြောင်းကိုကျွန်တော်ပြပြသားမှာဖြစ်ပါတယ်အဲတော့ဒီကြောင်းလေးမဆားခင်မှာကျွန်တော်ရဲ့ YouTube Channel ကို Subscribe မလုပ်ပါသေးလို့ကျွန်တော် Subscribe လုပ်ပြီးသားဖို့မိသားစုခံပါတယ်ကဲပြီဒီဗီဒီယိုလေးကိုကြည့်ဖြစ်တဲ့ဆိုရင် Like လေးနှိပ်ပြီးတော့ကြပါနောက်ထပ်ကျွန်တော် Video အတိတ်တွေတင်နိုင်တွေ့မြင်ရဖို့တက်ဆိုတော့ Subscribe ပြီးနာ Channel လေးနှိပ်ပြီးသားဖြစ်ဖို့မိသားစုခံပါတယ်ဗျာဒီအချင်းကျွန်တော်တို့ဒီနေ့ကောင်းနေဖြစ်တဲ့စစ်တွေကစားဘက်တစ်ဘက်မှာအနာရရှိဖို့တဲ့ဘာတွေလိုအပ်လဲဆိုတာကိုကျွန်တော်ပြပြသားမှာဖြစ်ပါတယ်။အရင်ဆုံးဒီပြောမယ်ဆိုရင်ကျွန်တော်တို့ကနော်တရားလေးကအပိုင်း၄ပိုင်းနေတယ်ကျွန်တော်ပြပြသားမှာဖြစ်ပါတယ်။ဒီနေ့ဒီဗီဒီယိုလေးကအပိုင်း၁ပြောကြရင်နှစ်၃လေးကိုလည်းကျွန်တော်ဆက်ပြီးတော့တင်ပြသားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဘောနော်အခုကြည့်ရတဲ့ဒီပြောချင်တာကအနာရရှိဖို့ဘာတွေလိုအပ်လဲဆိုရင်အဲ့ဒီပေါ့နော်တခြားတိဖို့ထွက်ဆိုရင်ဟိုတိတိခြားခြားလေးလိုက်မှတ်ထားပေးပါအဲတက်နိုင်လို့ဆိုရင်တော့ပေါ့နော်ဖြစ်နိုင်လို့ဆိုရင်ဟိုဆောက်လေးထဲမှာတခြား note တွေနဲ့ရေးထားပေါ့နော်အဲ့လိုမျိုးလေးရေးထားရင်တော့ကိုယ့်တက်ပို့ပြီးတော့ကောင်းတယ်ပို့ပြီးတော့အကျိုးရှိတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့စလိုက်ကျွန်တော်ဆိုလည်းကျွန်တော်ကိုယ်တိုင်ကျွန်တော်ပေါ့နော်ဆောက်လေးနဲ့ရေးရတယ်ကျွန်တော်chess ကိုရန်ဝါဒနာကြည့်တယ်ကိုယ်တိုင်လည်းကစားရတဲ့အတွက်ကျွန်တော်ဆောက်လေးနဲ့ရေးထားပါတယ်အဲ့တော့ဟိုအကြည့်ရှုတဲ့ဒီနေနဲ့လည်းဆောက်နဲ့ရေးထားဖို့ဒါရခါပါတယ်ပို့ပြီးတော့ဟိုကိုကိုရိုင်ကအမှန်တကယ်လက်ရည်တိုးတက်ချင်တယ်ဆိုရင်တော့ဟိုဆောက်လေးနဲ့ရေးမှတ်ထားပါဒီအချိန်ချင်းခါလေးတာပါဟုတ်မလားအဲ့ဆိုရင်ကျွန်တော်တို့ခေါင်းစဉ်ကိုဆက်လိုက်အဲ့တော့အရင်ဆုံးကျွန်တော်ဒီမှာပေါ့နော်ဟိုပထမဆုံးအပိုင်းပတ်သွားမှာဆိုရင်ကျွန်တော် win as a beginner ပေါ့နော် beginner ကစားတဲ့တယောက်နဲ့ဘာတွေတီးဖို့လိုအပ်လဲအနိုင်ရရှိဖို့တော့ဆိုရင်အဲ့ဒါကိုကျွန်တော်ပြပြသားဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့နံပါတ်၁ချက်ကဘာလဲဆိုရင်ကျွန်တော် understand ကျွန်တော်ပေါ့နော်ဒီ opening ရဲ့သဘောတရားပေါ့နော် opening ရဲ့သဘောတရားကျွန်တော်စတိမ်က opening ရှိတယ် media game ရှိတယ် ending ရှိတယ်သုံးပိုင်းရှိတယ်အဖွင့်ပိုင်းရယ်အလယ်ပိုင်းရယ်အဆုံးတက်ပိုင်းရယ်အဲ့မှာအဖွင့်ပိုင်းပေါ့နော်ကျွန်တော်နံပါတ်၁ချက်နဲ့ပြောမှဆိုရင် opening ရဲ့သဘောတရား opening ရဲ့ဟိုရှုဘက်တွေကိုကောင်းကောင်းနားလည်ထားဖို့လိုအပ်ပါတယ်ဟုတ်ပြီနော်opening မှာကျွန်တော်တို့ရှုပ်ခွက်တွေရှိတယ်အဲ့ရှုပ်ခွက်တွေကိုနားလည်ရမယ်သူ့ရဲ့သဘောတရားပေါ့နော်ဒီကောင်ဒီကစားကောင်ဘာချောင်းထုတ်တာလဲသူ့ရဲ့ရည်ရွယ်ချက်ပလန်ဒါတွေကိုတိဖို့လိုရတယ်ဟုတ်ပြီနော်အဲ့ဒါနံပါတ်၁ချက်ဖြစ်ပါတယ်အဲ့နံပါတ်၁တချက်အောက်မှာပါတဲ့အချက်တွေကိုကျွန်တော်ပြပြပါမယ်အဲ့တော့ opening ဆိုတာဘာလဲဟုတ်ပြီ opening ဆိုတာကျွန်တော်တို့ဒီကစားခွက်တွေပေါ့နော်ကျွန်တော်တို့ဟို chess ကစားပြီးဆိုရင်အဲအဖြူနဲ့အမဲပေါ့နော်နှစ်ယောက်ရှိမယ်ကောလည်းကစားကောနဲ့အဖြူကရင်ပြန်ပြတ်လည်းအမဲရောက်ရှိမယ်အဲ့ကအဖြူရတယ် opening ရှိတယ်လို့အမေကလည်း opening ရှိတယ်။အဲ့ opening ဆိုတာပါလဲဆိုရင်ကစားပွဲတစ်ပွဲရဲ့ပထမအဦးဆုံး10ခွက်ကနေ12ခွက်ပေါ့နော်။အဲ့လောက်ကြာအထိကို opening လို့ခေါ်လို့ရတယ်။ဟုတ်ပြီနော်။ပထမအဦးဆုံး10ခွက်ကနေပထမအဦးဆုံးကျွန်တော်တို့ဒီလိုပဲရှိရှိပေါ့နော်။ပထမအဦးဆုံး10ခွက်ဒါမှမဟုတ်ဒီလိုပဲရှိရှိ E4 ပဲရှိရှိ D4 ပဲရှိရှိ 9F3 ပဲရှိရှိပေါ့နော်။ကြိုက်တာရှိပါ။အဲ့ဒီ opening ဆိုတာကဘာလဲဆိုရင်ဟိုပထမအဦးဆုံး10ခွက်အမှတ်စဉ်1ကနေပြီးတော့အမှတ်စဉ်7နှစ်လောက်အထိကိုကျွန်တော်တို့ opening ကိုခေါ်လို့ရပါတယ်။ဟုတ်ပြီနော်။ဟိုဒီ opening ကကျွန်တော်တို့ကစားပွဲတစ်ခုလုံးအတွက်ကျွန်တော်တို့ဟိုဘာလဲဆိုရင်ရေပြားအပြင်ပြောမယ်ဆိုရင်အဲနီးဗျူဟာတွေနီးဗျူဟာတွေချမှတ်ပဲပေါ့နော်။ကျွန်တော်တို့ဒီဗျူဟာတွေချမှတ်မယ်ဘယ်လိုချမှတ်မလဲဆိုရင်ကျွန်တော်တို့အနေထားတစ်ခုရောက်သွားဆိုရင်ဒီ king side ကိုတိုက်မလားဒါမှမဟုတ် queen side ကိုတိုက်မလားဒါမျိုးတွေလည်းကျွန်တော်တို့တည်နိုင်ဥပမာပေါ့နော် generally ရေပြားအပြင်ပြောမယ်ဆိုရင်ကျွန်တော် e4 အဖြူကနေအဖြူကကစားရတိုင်းပြီး e4 တက်မယ်ဆိုရင်ဒါအများတော့အဖြစ်ပေါ့နော်အများတော့အဖြစ်ဒီအဖြူကနေပြီးအမဲရဲ့ king side ကိုတိုက်ခိုက်ပြီးကစားတယ်ပြီးတော့ဒါကနည်းနည်းပေါ့နော်ဟို aggressive ဆန်ဆန်ကစားတဲ့ line ပေါ့နော် e4 ကဟုတ်ပြီဒါ e4 အဖြူကနေကစားလို့ဆိုင်ပေါ့နော်ဒါမှမဟုတ်ရင်အဖြူကနေ d4 ဆိုပြီးစတက်ပြီးကစားမယ်ဆိုရင်ဒါရေပြူရအဖြစ်ဆိုရင်အဖြူကနေပြီးတော့ queen side ဘက်ခြံကိုတိုက်ခိုက်ပြီးကစားမှဖြစ်တယ်ဟုတ်ပြီနော်ဒါကြတော့ positional play ပေါ့နော်အဲအနေထားနဲ့တိတိငင်ငင်လေးကစားတယ်လားဟုတ်နော်အဲအဲ့တော့ကျွန်တော်နောက်တစ်ချက်နဲ့ပြောမလဲဆိုရင် opening ရဲ့အဓိကရည်ရွယ်ချက်ကပါလေဟုတ်ပြီနော် opening မှာရည်ရွယ်ချက်တွေရှိရယ်ရှေ့ခွက်တိုင်းမှာရည်ရွယ်ချက်တွေရှိရယ်အဲ့တော့ရည်ရွယ်ချက်ရှိမှာဒါကျွန်တော်တို့ရဲ့ရှေ့ခွက်တွေကရှေ့ခွက်ကောင်းဖြစ်လာမှာဟုတ်ပြီအဲ့တော့ opening ရဲ့အဓိကရည်ရွယ်ချက်ကကျွန်တော်တို့ရဲ့ကစားကောင်တွေကစားကောင်တွေဆိုတော့မြင်းတို့ bishop တို့အဲ့ကောင်တွေပေါ့နော်အဲ့ဒီကစားကောင်တွေကို
တတ်နိုင်တယ်များဆောဆောစည်းစည်းနဲ့မြင်းမြန်ဆန်ဆန်ထုတ်ဖို့လိုရတယ်ဥမာအဲဘာလို့ကျွန်တော်တို့ဒီမှာတတ်ရဲပြီးရင်တတ်မယ်ဒီလိုတတ်မယ်ဒီလိုတတ်မယ်ဒါမျိုးတွေပေါ့နော်ဒါမျိုးတွေမြင်းမြန်ဆန်ဆန်နဲ့ဥပ္ပစာကောင်တွေကိုထုတ်ဖို့လိုရတယ်ဒါဥပ္ပစာနဲ့ဒီကရေတဲ့လို့ပြောရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ထပ်ပြောချင်တာကကျွန်တော်တို့အဥပ္ပစာနဲ့မှာကျွန်တော်တို့ရဲ့ဟိုနော်ပုံးတွေကိုဘဟုပြုပြီးထုတ်ပါဘဟုဥတီပြီးထုတ်ပါဟုတ်ပြီနော်ဒါတော့ပထမဆုံးရှိပါမှာကျွန်တော်အဖြေကနေဥမာဥပမာပေါ့နော်အဖြေကနေ e4 ဆိုလို့ရှိတယ်ဟုတ်ပြီ e4 ဆိုတာမရှိနဲ့ကျွန်တော်ဘဟုဆိုတာအရင်ပြပြမယ်ဘဟုဆိုတာဒီ၄ခွက်ပေါ့နော်တော့ဟိုဒီ၄ခွက်ကိုဆိုရဲကျွန်တော် d4 e4 e5 d5 အဲ့၄ခွက်ကိုကျွန်တော်ကဘဟုလို့ခေါ်တယ်အဲ့ဘဟုအမြဲတမ်းပေါ့နော်အမြဲတမ်းပုံးမဲ့ထုတ်ထုတ်ကစားကောင်မဲ့ထုတ်ထုတ်အကုန်လုံးကဘဟုဥတည်ပြီးထုတ်ပါတယ်ဟုတ်ပြီနော်အဲ့ဒီမျိုးထုတ်မှတာကျွန်တော်တို့ရဲ့ opening က opening count တစ်ခုဖြစ်လာမှာဟုတ်ပြီကျွန်တော်တို့ဥပမာပေါ့နော်အဖြူကနေပြီး e4 ရှိမယ်ဒါဆိုရင်ဒီ e4 တက်လိုက်တဲ့ပုံကဒီပုံကိုယ်တိုင်ကလည်းဘဟုကိုရောက်တယ်ဟုတ်နော်ဟိုဘဟုမှနေနေတယ်နောက်တစ်ခုကဒီဘဟုပေါ့နော်ဒီအခွက်လေး d5 အခွက်ကိုလည်းဒီပုံနေရာထိန်းတာဟုတ်လားဆိုတော့ဒီကကိုယ်တက်လိုက်တဲ့ပုံနေရာဘဟုမှလည်းရှိနေတယ်ဒီဘဟုဘဖြစ်တယ်နောက်ထပ်တစ်ခုဖြစ်တယ် d5 ကွက်လေးနဲ့ဒီပုံးလေးနဲ့ထိန်းတာလေဒါလုံးဝကောင်းတဲ့ရှုပ်ကွက်ဟုတ်ပြီနော်အဲ့ဒီလိုဘဟုကိုဥတည်ပြီးထုတ်ပါဒါမှလာကျွန်တော်တို့ရဲ့ကစားကောင်တွေကိုလွတ်လပ်ထုတ်စားလိုက်ရဥပမာပေါ့ဗျာနေသားမှာဆိုလို့ရှိရင်ကျွန်တော်တို့ bishop တွေကလွတ်လပ်သွားလိုက်ရအောင်လေဟုတ်တယ်နော်ဒီ bishop တွေသွားလိုက်ရလွတ်လပ်သွားလိုက်ရတယ်ဒီမြင်းကလည်းလွတ်လပ်သွားလိုက်ရဥပမာပေါ့ e4 တက်မယ်နဲ့ e3 တက်မယ် e3 တက်မယ်ဒါဆိုရင်ဒီ bishop ကတော့လွတ်လပ်လက်သွားလို့ရပါတယ်ဒါပေမဲ့ဒီဘက်က C1 bishop ကြတော့ပြန်ပြီးတော့ညံ့နေဟုတ်တယ်နော်ဟိုသူ့လမ်းကြောင်းကြီးကိုပိတ်တယ်လို့ဖြစ်နေအဲ့ဒါကြတော့အဲဒါမျိုးရတိတ်မကောင်းဘူးပေါ့နော်ပြောမယ်ဆိုရင်အဲ့တော့အဲအဲ့တော့အဓိကအရင်ပြောမယ်ဆိုရင်ဟိုဘို့ဟို UTB ရှိခြင်းဟာကျွန်တော်တို့ရဲ့ကစားကောင်ကြီးလေအဲလွတ်လွတ်လပ်လပ်တွားလို့လာလို့ကောင်းတယ်လို့ကျွန်တော်တို့ဒီပေါ့နော်ဒီပြိုင်ဘက်ကိုလည်းဒီဘဟုဘက်ကမလာနိုင်အောင်လည်းတားဆီးထားခြင်းတမျိုးလည်းဖြစ်တယ်။ဟုတ်ပြီနော်ဒီကိုရ။ဟုတ်ပြီအဲ့ဒါရှင်ကျွန်တော်တို့အဲ့ဒါကျွန်တော်နောက်ထပ်တစ်ခုကိုထပ်ပြောပြမယ်။နောက်တစ်ခုကကျွန်တော်တို့ open ရဲ့ရှုပ်ဘက်တွေကကျွန်တော်တို့အဖြူလားအမဲလားပေါ်တယ်ကျွန်တော်မှုတီပါသေးတယ်။ဟုတ်ပြီနော်အဖြူလားအမဲလားပေါ့နော်ကျွန်တော်တို့အဖြူမှာလည်း open နဲ့ရှိရောအမဲမှာလည်း open နဲ့ရှိရယ်။ကျွန်တော်တို့အဖြူကိုကအဖြူကိုင်ရမယ်ဆိုလို့ဆိုရင်ကိုကကျွန်တော်တို့ကအဖြူကမ်းကြီးကစားရမယ်ဆိုရင်ပြိုင်ဘက်ကိုတိုက်ခိုက်ပြီးကစားရမယ်။ဟုတ်ပြီလုံးဝ attacking တော့ကမယ် aggressive ဆန်ဆန်ကစားရမယ်ပေါ့နော်အဲ့ဒီမျိုးလုံးဝပြိုင်ဘက်ကိုတော့ shock pressure ပေးရမယ်။ကျွန်တော်တို့အဖြူနဲ့အမဲပေါ့နော်ဆက်ဆခြင်းပေါ့နော်ဒီပြောမယ်ဆိုရင်ဟိုဘုတ်ပွဲမဆခင်မှာဆိုရင်အကုန်လုံးကဟိုတစ်ခါကို16ကောင်16ကောင်ဟုတ်နော်ဒါပေမဲ့အဲအဖြူကအရင်ဆုံးရှိရတယ်။အပြီးကအရင်ဆုံးရှိရတဲ့အတွက်အဲ့တော့ဖြူကအနှဲငယ်အတာစီးရတယ်အရင်ရှိရတဲ့အတွက်ပေါ့နော်အရင်ရှိရတဲ့အတာစီးရတယ်တိုက်ခိုင်းမှုပို့ပြီးရတယ်ပေါ့နော်အဲ့လိုပြောလို့ရတယ်ဟုတ်ပြီအဲ့လိုအတာစီးရတဲ့အတွက်ကြောင့်အရင်ရှိရတဲ့အတွက်ကြောင့်ကျွန်တော်တို့ကတိုက်ခိုက်ပြီးကစားမယ် aggressive ဆက်ဆံကစားမယ်ဟုတ်ပြီနော်ဖြူကစားရောက်ကန်ပြီးကစားမယ်ဆိုရင်ကျွန်တော်ပွဲတစ်ပွဲကစားမယ်ဆိုရင်ဖြူကစားကန်ပြီးကစားမယ်ဆိုရင်တိုက်ခိုက်ပြီးကစားမယ် aggressive ဆက်ဆံကစားမယ်ဘယ်တော့မှပြိုင်ဘက်ကိုတောက်လျှောက်ဖိအားတွေပေးရမယ်ဟုတ်ပြီနော်ကျွန်တော်ကဟုတ်ပြီဒါဆိုရင်ကျွန်တော်အမဲရောက်ကန်ပြီးကစားမယ်ဆိုရင်အဖြူကနေကျွန်တော်တို့အမဲရောက်ပေါ့နော်ဒါပြီးမတိုက်ခင်တူရအမှားကိုကျွန်တော်တို့ကစောင့်ရမယ်တူအမှားကိုကျွန်တော်စောင့်မယ်အေးအေးစီတီတီငင်ငင်နဲ့ပြန်ပြီးတော့ခုခံပြီးကစားမယ်အမှလောစရာမလိုဘူးပေါ့နော်အေးအေးစီခုခံမယ်ဟိုကိုကတီငင်နေမယ်ပြိုင်ဘက်ကအရန်လောမယ်ဆိုရင်ပြိုင်ဘက်အနေနဲ့ပြိုင်ဘက်ကစားသမားနေမယ်ပေါ့နော်အမှားတွေရှေ့ကောင်းရှေ့နိုင်ပါတယ်ဟုတ်ပြီနော်အတူအမှားတွေလည်းအေးအေးစီစောင့်တယ်ကျွန်တော်ဘာမှတော့မတော့နဲ့အေးအေးစီပေါ့နော်နေသားကိုကြည့်မှာပဲတော့အဲ့ဒီလိုမယ်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ဗာလဲဆိုတော့အဲဘယ်လိုပဲမလဲကျွန်တော် open နေမှာကျွန်တော်တို့ရဲ့ကစားကောင်တွေကိုမလိုအပ်ပဲခဏခဏမကင်နေအဲ့ဒါဗာလဲဆိုတော့ဥပမာကျွန်တော်ပြောပြမယ်ဒီလိုရှိမယ်ဒီလိုရှိမယ်တော့ဒီလိုရှိမယ်ဒီလိုရှိမယ်ဟာကျွန်တော်တို့ဒီလိုကားပါနော်ဒီလိုကားတက်ပြန်လာဟုတ်ပြီဒီကဗာပြောတာဆိုတော့ open နေမှာတဲ့မလိုအပ်ပဲနဲ့ကိုယ့်ရဲ့ကစားကောင်တွေကိုခဏခဏမကင်နေဟုတ်တယ်ကျွန်တော်တို့ကဒီ bishop ကိုဒီကနေပြီးတော့ထုတ်လာတယ်ဒါကောင်းတယ်ဟုတ်တယ်နော်ဒါပေမဲ့ဒီနေသားမှာပဲ bishop ကဒီလိုပြန်ဆုတ်တာဆိုတော့ဒါမျိုးဆိုမကောင်းတော့ဘာကြောင့်လဲဆိုတော့ကျွန်တော် open နေမှာကစားကောင်တစ်ကောင်ကိုမလိုအပ်မယ်နဲ့နှစ်ကကင်လို့မရဘူးကင်လို့မကောင်းဟုတ်ပြီနော်အဲ့ဒါကျွန်တော်တို့ကအဲ့လိုကင်ရခြင်းဘာဖြစ်လဲဆိုတော့ပြိုင်ဘက်ကိုရွှေ့လက်တွေဟိုအတာပေးနေရတယ်လို့ဖြစ်တာပေါ့နော်ဟုတ်ပြီလားအဲကျွန်တော်တို့က
တိတာမှာမလိုအပ်ပဲနဲ့ကိုယ်ကစားကောင်ကိုခဏခဏမကင်ပါနဲ့ဟုတ်ပြီနော်ကိုယ်ကစားကောင်ကိုခဏခဏကင်ပြီးပြန်ရက်ကိုအခွင့်အရေးများများပေးနေလေပေါ့နော်အဲ့တော့ကိုယ်ကစားရက်ကိုတနေနဲ့များမကင်နဲ့မလိုအပ်ပဲနဲ့မကင်နဲ့ရှေ့ရပထမဆုံးစားမရှိခင်နဲ့ကဘယ်နေရာကောင်းလဲဘာမကောင်းလဲဘာလို့တခြားစဉ်းစားပြီးရှေ့အဲ့ဆိုရင်အရှိပါပဲဟုတ်ပြီနော်ဟုတ်ပြီအဲ့ဒါကျွန်တော်ထပ်ကြည့်မယ်။ဘာလဲဆိုတော့ကျွန်တော်အဲအဲ့ဒါကဘာလဲဆိုတော့ကျွန်တော် open နေမှာပုံကိုအရင်အရင်တက်ပြီးမှကစားရတယ်ပေါ့နော်။ဟုတ်ပြီလား။ပုံရံတက်နေတာဒီလိုပြောတာမဟုတ်ဘူး။ဒီလိုတက်လို့ရတယ်။ E4 လို့ပါတက်လို့ရတာတက်လို့ရတယ်။မလိုအပ်ပဲနဲ့ပေါ့နော်။ဒီဓာတ်ဝန်းကြီးဘာတွေမတက်နဲ့။ဟုတ်ပြီနော်။ဒါတွေ6ဒါတွေမတက်နဲ့ပေါ့နော်။မလိုအပ်ပဲနဲ့။ကို့မှာအဲရှုခွက်တိုင်းကပလန်ရှိရမယ်ကိုကစရတယ်ကဘယ်နေရာတိုက်ခတ်မယ်ဘယ်လိုလုပ်မလဲဒါမျိုးကကို့မှာပလန်ရှိပြီးသားဖြစ်ရမယ်ဟုတ်ပြီနော်ဒါရောက်လာချင်းပုံးနေခဏခဏတက်ချင်တာမကောင်းဒီလိုတော့ဘုံးနေတော့နော်မလိုပဲညမတက်နဲ့အဲကျွန်တော်တို့ရဲ့ opening ရဲ့အဓိကယူရချက်ကကို့ကစားကောင်တွေကိုနှင်းနှင်းမြန်မြန်ထုတ်မယ်ဟုတ်နော်ကို့ကစားကောင်တွေကိုနှင်းနှင်းမြန်မြန်ထုတ်မယ်နှင်းနှင်းမြန်မြန်ထုတ်မယ်ပြီးတော့ဆိုရင်ဘင်းရုံလုံးချုံကြီးလုပ်မယ်ဒါမျိုးဘင်း safety ကင်း safety ဖြစ်မှာကျွန်တော်တို့တခြားကောင်တွေကျွန်တော် light ချမှာပေါ့နော်အဲ့ဒီ light ပြီးတိုက်ခိုက်မယ်အဲ့လိုမျိုးဟုတ်ပြီအဲ့တော့အဲကျွန်တော်တို့နောက်တစ်ခုပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒါ beginner တော်တော်များများမှာလက်တင်ကစားဓမ္မတော်တော်များများမှာဖြစ်လေဖြစ်လာရှိတဲ့ကိစ္စအဲ့ဒါဗာကိစ္စလဲဆိုတော့ကျွန်တော် opening မှာအဲဘီယင်မောက်ကိုအစောကြီးထုတ်မှာကစားရဟုတ်နော်ဘီယင်မောက်ကိုအစောကြီးထုတ်မှာကစားရဗာကြောင့်လဲဆိုတော့အဲဗာကြောင့်လဲဆိုတော့ကျွန်တော်ပြောပါနော်ဗာကြောင့်လဲဆိုတော့ကျွန်တော် test မှာကအဲတန်ဖိုးအကြီးဆုံးဆိုရင်တော့ဘီယင်မောက်နော်ဒါပေမဲ့ရှေ့ကွက်သွားလို့အများဆုံးဒုတိယတန်ဖိုးအကြီးဆုံးအဲ့ကစားကောင်ဘာလို့ဆိုရင်ဘီယင်မအဲ့ကျွန်တော်တို့ဘီယင်မကိုအစောကြီးမထုတ်ပါဘူး။ဘာကြောင့်အစောကြီးမထုတ်ပါလဲဆိုတော့အဲ့အစောကြီးထုတ်တဲ့အခါကျတော့ဆိုရင်ဟိုကို့ဘီယင်မကအစောကြီးထုတ်မယ်တင်ပြကောင်တွေလိုက်စားမယ်ပြီးရင်ကို့ဘီယင်မကဂျောင်ထဲမှာပိတ်မိပြီးတော့အဲဘီယင်မကျသွားတာမျိုးကြီးဖြစ်တတ်တယ်။ဟုတ်ပြီနော်။အဲ့လိုဖြစ်တတ်တဲ့အခါကျတော့ဒါမကောင်းဘူး။ဒါမျိုးကြီးကလုံးဝလုံးဝမကောင်းဘူး။ဟုတ်ပြီနော်။ဘီယင်မကိုအစောကြီးမထုတ်ပါဘူး။ကို့ဘီယင်မကိုအေးအေးမထုတ်ကျွန်တော်တော့ထိုက်တဲ့က ACA မှာထုတ်ဟုတ်ပြီနော်ဘီမောက်အစောကြီးမထုတ်ပါဘူးနော်ဘီမောက်အစောကြီးထုတ်တယ်ဖြစ်လို့ဆိုရင်ဘီမောက်ကျတယ်ဘီမောက်ကျဘီမောက်အဲ့ဒီမျိုးသူများကစားကပြီးတော့ပြန်ပြက်ကိုလည်းဟိုအခွင့်ရေးပေးရတယ်ပေါ့နော်ဒါပေမဲ့ကိုကဟိုကိုထက်လက်ရည်နေနေဟိုပေါ့နော်ဘာမှအခု chess ကိုအခုမှစကစားတဲ့လူတွေနဲ့ကစားတဲ့အခါကျရင်ဘီမောက်ကိုအဲထုတ်တာဒါပြဿနာမရှိဘူးပေါ့နော်ဒါပေမဲ့တကယ်ဟိုကိုထက်လည်းကျန်တယ်ပေါ့နော်ကိုထက်လည်းကျန်တယ်အဲကိုထက်လည်းစီနီယာကျတယ်အရင်လည်းပရိုဆန်နဲ့လူတွေနဲ့တွေ့တဲ့အခါကျရင်တော့ဘီမအစော်ရထုတ်တာဒါပြိုင်ဘက်ကိုပြိုင်ဘက်ကစားသမားကိုဒါတတမန်ဟိုအခွင့်ရေးပေးတဲ့လူမျိုးဖြစ်တယ်ဟုတ်ပါနော်ဘာမှမလိုအပ်ပဲနဲ့ဒါရှိရလို့လည်းပြောလို့ရတယ်အဲကြောင့် open နေမှာဟိုဘီမကိုအစော်ကြီးအထုတ်ပါပါဘူးဟုတ်ပါနော်အဲဆိုရင်ကျွန်တော်နောက်ထပ်တစ်ချက်ကိုတောင်းနောက်ထပ်တစ်ချက်ကကျွန်တော်တို့ဟိုဒုတိယတစ်ချက်ပေါ့နော်ဒုတိယတစ်ချက်ကဘာလဲဆိုတော့ကျွန်တော်chess မှာအဲစစ်တွင်ကစားပွဲတစ်ပွဲမှာအနိုင်ရရှိဖို့အတွက်ဘာတွေလုပ်ဖို့လိုလဲဆိုရင်ဒုတိယတစ်ချက်ကဟိုကျွန်တော်တို့ရှေ့လေးခွက်ငါးခွက်တော့ကျွန်တော်တို့ကကြိုးစင်းစားရမှာဖြစ်တယ်ဟုတ်ပြီနော်ဘာကြောင့်အဲ့လိုမျိုးပြောရလဲဆိုတော့ပြောပါနော်အဲပွဲကလာတဲ့အခါမှာဟိုတကွက်ရှေ့တခါစဉ်းစားနေလို့ဆိုရင်အလုံးမဖြစ်ဘူးဟုတ်နော်တကွက်ရှေ့တယ်ကိုကတကွက်ရှေ့တယ်သူကတကွက်ပြန်ရှေ့တယ်ပြီးကိုကပြန်စဉ်းစားတယ်ဒါမျိုးတွေကအလုံးကအလုံးမဖြစ်ဘူးဘယ် professional ကစားသမားမှတကွက်ရှိတခါမစင်စားဘူးဟုတ်နော်ဟုတ်နော်ကျွန်တော်ပြောရနော်ဘယ် professional ကစားသမားမှတကွက်ရှိတခါမကစားဘူးတကွက်ရှိတခါစင်စားမယ်အဲပြီးတစ်ခါတကွက်ရှိမယ်ပြီးတော့တကွက်ရှိမယ်ပြန်စင်စားမယ်အဲ့လိုမျိုးဘယ် professional ကစားသမားမှမစင်စားဘူးကျွန်တော်လက်ရည်တိုးတက်ခြင်းနဲ့အဲလက်ရည်တိုးတက်ခြင်းနဲ့ပြီးတော့ဆိုရင်ပွဲတစ်ပွဲကိုအနိုင်ရခြင်းနဲ့ဆိုရင်ရှေ့၄၅ခွက်လောက်ကိုအနည်းဆုံးကြိုးစင်စားပါရှေ့၄၅ခွက်နော်အဲ့အနေတော့အဲတကယ်အဲစပါဂရမစာလေးပေါ့နော်စပါဂရမစာ7ခွက်15ခွက်လောက်ထိကိုတို့တော့ကြိုးစဉ်းစားနိုင်နေဟုတ်ပြီနော်အဲ့ဒီမျိုးစဉ်းစားကြည့်ရတယ်ကိုတို့ကိုအရန်ကောင်းပါတယ်ဟုတ်ပြီနော်အရန်ကျွန်တော်တို့ကိုယ်တိုင်နဲ့ဒီ7ခွက်လောက်ထိကိုစဉ်းစားနိုင်ပြီဆိုရင်ဒါတော်တော်လေးကိုကောင်းလာမှာပါအဲ့တော့ဒါပေမဲ့အခုချိန်မှာ7ခွက်လောက်ကိုမစဉ်းစားနိုင်နဲ့ဒါပြဿနာမရှိဘူးဒါဒေတာဟိုလေ့ကျင့်ကျိုးသားယူရလို့ရတယ်ပေါ့နော်ဒါပေမဲ့အခုချိန်မှာကျွန်တော်တို့တက်နိုင်တဲ့လောက်တော့၄၅ခွာတော့ရှိ၄၅ခွာတော့ကိုကျိုးပြီးတော့ကျွန်တော်စဉ်းစားနေနေဟုတ်ပြီနော်အဲ့တော့ကအဲကျွန်တော်တို့ကဒီပေါ့နော်
့လို့ရှိ၄၅ခွက်ကိုကျိုးစဉ်းစားတဲ့ခါကျရင်ဒီရှေ့ခွက်တည်းရဲ့ပေါ့နော်အဲဒီရှေ့ခွက်တွေမှာကျွန်တော်တို့ကဒါရွှေ့လိုက်မယ်ဆိုရင်ပြန်ပြန်ခလာတယ်မှာပါရှိမယ်ဒါကပါကျွန်တော်ထည့်စဉ်းစားတယ်လက်ထည့်စဉ်းစားတဲ့ခါမှာအဲ့ဒါအဲ့ဒီကနေဖြစ်ပေါ်လာတဲ့ line တွေကိုပါထပ်ပြီးတော့စဉ်းစားနိုင်လို့ဆိုရင်အကောင်းဆုံးပဲဒါဆိုရင်ကျွန်တော်တို့ကပွဲတစ်ပွဲမှာနိုင်ရဖို့ဆိုတော့ရာခိုင်နှုန်းတော်တော်များများဖြစ်လာလိမ့်မယ်ဟုတ်ပါနော်မကြလို့ဆိုရင်ကိုက၄၅ခွက်လောက်ဆင်းနေတဲ့ကိုက၄၅ခွက်လောက်ရှိကြိုးစဉ်းစားတဲ့ခါမှာကိုပြန်ရကြတာတမှာတခွက်လောက်ပဲလာဆင်းတာလို့ဆိုရင်ကျွန်တော် EC ပဲတတ်ရပြီဟုတ်နော်အဲ EC ပဲဘာတဲ့နာမရှိအဲတော့ကြံပေးချင်တာရှိ၄၅ခွက်လောက်ကိုကြိုးပြီးစဉ်းစားပါဟုတ်ပြီဒါဆိုရင်ကျွန်တော်နောက်ထပ်တစ်ခုနောက်တစ်ချက်အနေနဲ့တတိယချက်ကိုကျွန်တော်ပြပြမယ်တတိယချက်ကတော့ကျွန်တော်တို့ဒီ scholars mate ဆိုတဲ့ဟာကိုတည်ထားဖို့လိုအပ်တယ်ဟုတ်ပြီနော်ဒါကျွန်တော်အခုက beginner ဓမ္မတွေပြောနေတာဖြစ်တဲ့အတွက် beginner ဓမ္မတွေနဲ့ scholars mate ဆိုတဲ့အဟာကိုတည်ထားဖို့လို scholar mate ဆိုတာဘာလဲဆိုရင်ကျွန်တော်တို့၄ခွက်နဲ့ checkmate လုပ်တာကိုပြောတာဖြစ်ပါတယ်ဟုတ်လား၄ခွက်နဲ့ checkmate လုပ်တာကျွန်တော်ခုနရှေ့မှာတုန်းကပြောတယ်မိမကိုစောစောစီစီမထုတ်ပါနဲ့ဥပမာစောစီမထုတ်ပါနဲ့ဟုတ်လားဒါနဲ့ဒီ scholars mate မှာ၄ခွက်နဲ့ checkmate လုပ်ရတဲ့နေထားမှာတော့ဒီမိမကိုစောစောထုတ်မှရမှာဘာဘာကြောင့်လဲဆိုတော့ဒါဘာလဲဆိုရင်ဒါတည်ထားဖို့ပဲဟိုပွဲတက်မှာကစားဖို့ကျွန်တော်ပြောတာမဟုတ်ဘူးတိုက်တုံးတာမဟုတ်ဘူးဟုတ်မလားဒါတိထားဖို့လိုအပ်လို့ပြောပြတာကိုထက်လက်ရည်နေနေလို့ပေါ့နော်ကိုထက်လက်ရည်နေနေလို့ဆိုတော့အခုမှစပြီးတော့စစ်တင်ရင်ဆိုတော့စကစားပါအဲ့လိုလူမျိုးတော့ဒီရွှေခွက်နဲ့ try ကြည့်လို့ရတယ်ပေါ့နော်အဲ့လိုအခုမှစကစားတဲ့လူမျိုးတွေတော်နေဆိုတော့ဒီရွှေခွက်ကအလုပ်ဖြစ်လာပါတယ်ဟုတ်ပြီနော်ကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်ကိုယ်တိုင်လည်းဒါဟိုဝန်ခံရမယ်ဆိုရင်ကျွန်တော်ကိုယ်တိုင်လည်းဒါအရင်တော့ကပေါ့နော်ဟိုအရင်တော့ကဆိုရင်ကျွန်တော်ကိုယ်တိုင်လည်းဒီဟာကိုကစားခဲ့ပြီပါလေဘီမောက်အစောပြီးထုတ်ပြီးတော့ပေါ့နော်အဲ့ဒါနဲ့ scholars mate ဆိုတာပါလဲဆိုတော့ပြောပြမယ်အပြောင်းနေရင်တော့ e4 တက်တယ် e4 တက်တဲ့အခါမှာအဲမဲက e5 တက်တယ်ဆိုတာလေအဲ့ကျွန်တော်တို့ကဒီ bishop လို့ထားမယ်ဟုတ်နော် bishop ထားမယ်ဒါဒါရှိပြီဆိုတော့အရှင်အဲ့ခါမှာကျွန်တော်တို့ကဘီမကို queen f3 တွားတာရှိရယ် queen h5 တွားရှိရယ်နှစ်ခုလုံးရရယ်ပေါ့နော် queen h3 လည်းရရယ် queen h5 လည်းရရယ်ကျွန်တော် queen f3 ဆိုလို့ရှိရင်ဒါပါတော့ကျွန်တော်တို့က bishop c5 ရှိတယ် bishop c5 ဆိုရင် mate ဖြူရတယ်ပြီးတော့ queen h7 ဆားရလို့ရှိရင်ဒါ checkmate ဖြစ်သွားတယ်ဟုတ်ပြီနော်ဒါက scholars mate လို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါဟိုကျွန်တော်လည်းငယ်သေးတုန်းကစားခဲ့ပါတယ်ဟောတူနေစားပြီးလေ့လာတဲ့အချိန်တော့ပေါ့နော်။အဲ့တော့တဖြည်းဖြည်းကျွန်တော်ကိုယ်တိုင်လည်းဟိုစစ်တင်ကြောင်းပုံပြီးနားလေ့လာတယ်ပုံပြီးတော့တိလာတဲ့ခါမှာဒါမျိုးတွေကလုံးဝတော့မကောင်းဆိုတာပို့တိလာ။ဟုတ်ပြီနော်မကောင်းဆိုတာဟိုတကယ်လူကြီးနဲ့ကစားတဲ့ခါ professional နဲ့ကစားတဲ့ခါဒါတွေကအလုံးမဖြစ်ဘူး။ဟုတ်ပြီနော်။ဒါ scholars mate ရဲ့ pattern ကpattern လေးကိုကျွန်တော်ပြပြမယ်နော်။ pattern ပုံတင်နည်းလေးကိုပြပြမယ်။ပုံကိုပြင်ချက်ပုံနှစ်ကွက်တက်တယ်။ဒီပြေချောကိုထွက်တယ်ပြီးရင်ဘီမောက်ကို queen h5 မှာထားလိုက်ရတယ်ဟုတ်ပြီနော် queen f3 မှာထားလိုက်ရတယ်ဘာကြောင့်လဲဆိုတော့အဓိကကဒီ f7 ပုံးလေးကိုတိုက်ခိုက်တာဟုတ်ပြီဒါကအဖြူအတွက်ပေါ့နော်အဖြူကနေပြောဆိုရင်ဘယ်လိုကစားရလဲဆိုရင်ဒီလိုမျိုးကစားရမယ် scholars mate ကစားရမယ်ဆိုရင်ပေါ့နော်ဒါဟုတ်ပြီနောက်တစ်ခုကအမေရနေဆိုရင်ဘယ်လို pattern လဲဆိုရင်အမေရနေဆိုရင်ဒါတတ်မယ်ပြီးရင်အမေရနေဆိုတော့အမေရဆိုရင်ဒါတတ်မယ်ဒါလာမယ်ဒါလာမယ်အမေရနေဆိုလည်းဒီလိုပဲ f2 ပုံးလေးတိုက်ခိုက်f3 ပေါ်တိုက်ခိုက်လို့တက်ဆိုရင် queen က f3 queen assist လေးလာရတယ် queen h ကိုလာရတယ်ဟုတ်ပြီနော်ဒီ bishop က c5 မှာထားမယ်ဒါဆိုရင်ဒီ f2 ပေါ်နဲ့အချင်းချတာဒါက scholars mate လို့ခေါ်ပါတယ်ဒါကတိတိတိထိုင်လို့ပြောပြတာပါဟိုပွဲတင်မှာတော့ဟိုမကစားပါနဲ့ပေါ့နော်ပွဲတင်မှာတော့ဒါမျိုးပြောရအောင်ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်ထပ်တစ်ခုကိုထပ်ပြောပြပါမယ်နံပါတ်၄ချက်နံပါတ်၄ချက်ကဘာလဲဆိုရင်ကျွန်တော်တို့ဒီဘဟုထင်းချုပ်ပါပေါ့နော်နံပါတ်၄ကဘဟုထင်းချုပ်ပါနော်လေရဘဟုထင်းချက်ပါမယ်ကျွန်တော်စစ်ပြင်မှာဘဟုကအရန်ကိုအေးပါဟုတ်မလားအရန်ကိုအေးပါဘဟုကျွန်တော်ခုနရှိမှလည်းပြောခဲ့တယ်ဒီလေးကဒီလေးကကျွန်တော်တို့ကချုပ်ပြီးကစားထင်းချုပ်ပါမယ်မဟုတ်ဘူးကျွန်တော်ကစားကောင်းနဲ့ထင်းချုပ်ဟုတ်နော်အဲကျွန်တော်ဒီစစ်ပြင်ကစားကအာယုံဆိုင်ကမှာတော့အာယုံဆိုင်ကမှာဘဟုပဲဟုတ်နော်ဘဟုကျွန်တော်တို့ကစားကောင်းနဲ့ပို့ပါမယ်ဒါလို့အဲ့ဒါဒီအေးပါလေပေါ့နော်ဥပမာပြောမယ်ဆိုကျွန်တော်တို့ကစားကောင်းပေါ့နော်ဘဟုရောက်နေတဲ့အခါဆိုရင်အမှပါနော်ကျွန်တော်မင်းကအခုအဒီထားမှာဘဟုမှာရှိနေဘဟုမှာရှိလို့ဆိုရင်တူကဘယ်နှခွက်ခုံရလဲဆိုရင်၈ခွက်ခုံရဟုတ်တယ်နော်၈ခွက်ဒီမှာတခွက်နှစ်ခွက်တခွက်နှစ်ခွက်သုံးခွက်လေးခွက်ငါးခွက်ဆောက်ခွက်ဟိုနှစ်ခွက်ရှိခွက်ဟုတ်နော်ဒါမင်းခွက်လေးကြောင့်ပုံနေထောက်ပြရတယ်ဒါကမင်းကဘဟုမှာရှိနေဟုတ်နော်ဘဟုမှာရှိနေမင်းက၈ခွက်ခုံရအများဆုံး၈ခွက်ခုံရတယ်ဟ
ဟုတ်ပြီကျွန်တော်ဓာတ်ရောက်တဲ့နေရင်ဒီဥပမာဒီဓာတ်ကိုရောက်နေတာပြီဒီဓာတ်ကိုရောက်နေမြင်ရဘယ်နှခွက်ခုံလေးရတယ်နှစ်ခွက်ပဲခုံလေးရဟုတ်နော်ဒီမှာတစ်ခွက်နှစ်ခွက်ဒီနှစ်ခွက်ပဲခုံလေးရအဲကြောင့်ပုံမှာထားကိုကစားကောင်ကိုထားခြင်းဟာအကွက်ကြီးများများတွားလို့ရတယ်ပြီးတော့အကွက်ကြီးများများတွားလို့ရတဲ့ပြင်ကျွန်တော်ကဒီပေါ့နော်ဟိုတော့ attacking မှာလည်းအလုပ်လုပ်တယ်လို့ defense မှာလည်းကျွန်တော်တိုက်ခိုက်တဲ့နေရာမှာလည်းအတုံးဝင်တယ်လို့ခုခံတဲ့နေရာမှာလည်းအတုံးဝင်တယ်ဒီဘဟိုရောက်နေဒီဘဟိုရောက်နေတဲ့ခါမှာကျွန်တော်တို့ဒီဥမာပေါ့နော်ပြည်ရပြင်ကဒီနားရမှာဆိုတော့ဒါကျွန်တော်ဥမာပြရမှာအဲဒီကြောင့်ဒီဘယင်ဘက်ခြံတော့တိုက်ခိုက်မယ်ဆိုရင်လည်းမြင်းလေးကိုခုံသွားလိုက်ရတယ်ဟုတ်ပြီလားဒီလိုခုံသွားလိုက်ရတယ်အဲ့လိုမှမဟုတ်ဘူးねကျွန်တော်တို့ကအတိုက်ခံရတယ်အတိုက်ခံတဲ့အချိန်မှာကျွန်တော်မြင်းကိုနောက်ပြန်ပြီးတော့ defense လုပ်လို့ရတယ်ဟုတ်တယ်နော်မြင်းကဘဟိုမှာရှိနေလို့ဆိုရင်မြင်းမှမဟုတ်ဘူးနော်ကစားကောင်တွေအကုန်လုံးဘဟိုမှာရှိနေလို့ဆိုရင်လဲလဲလဲတကယ်ပြင်းပြင်းတွားလို့ရတယ်လို့ကိုလိုချင်တဲ့နေရာကိုလည်းတွားလို့ရတယ်ကိုလိုချင်တဲ့ပုံစံကိုလည်းဖန်တီးလို့ရတယ်အတက်ကင်းလို့မလား defense လို့မလားဟုတ်ပြီနော်ပြီးတော့ဘဟိုမှာရှိနေလို့ဆိုရင် game side ကိုလည်းလာလို့ရတယ်လို့ queen side ကိုလည်းတွားလို့ရပါတယ်အဲ့လိုကိုတွားလို့ရပါနော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ခုနအရှိမလည်းပြောတယ် opening မှာကစားလို့ဆိုရင်အပန်းနဲ့ကစားတဲ့အခါပေါ့နော်အပန်းနဲ့ရှိတဲ့အခါအပန်းနဲ့ရှိတဲ့အခါကျရင်ဟိုကိုယ်ကစားကောင်တွေကိုဘဟုကိုဥတီမထုတ်တာပါဟုတ်နော်ဘဟုရဲ့အရေးပါပုံကိုပဲကျွန်တော်ပြပြပြီးဘဟုမှာရှိနေတဲ့ကစားကောင်ကတပုတ်လုံးကိုပေါ့နော်တပုတ်လုံးမှာချက်ဆိုးတပုတ်လုံးမှာရှိနေတဲ့နေရာကိုဟိုကောင်းကောင်းအောင်ပုံနဲ့အမြန်ဆန်ဆုံးတွားလို့ရတယ်ပေါ့နော်ပြီးတော့အကွက်ရည်များများရှိတော့ပို့ပြီးတော့ကောင်းတယ်အဲကြောင့်အပန်းနဲ့ကစားတဲ့အခါမှာဒီလိုမျိုးပေါ့နော်ဘဟုဥတီမထုတ်တာဥပမာပေါ့နော် E4 E5ကျွန်တော်အဖြူရတယ်အဲဘဟုဥတီပြီးကစားတယ်ဘဟုကွက်ကိုမာကောင်းနေထားရတယ်ပြီးဒီဘဟုကွက်လေးကိုထင်းချုပ်ထားတယ်အမေကလည်းဒီတိုင်းပဲဘဟုကွက်မှာနေတယ်ပြီးတော့ဒီဟိုကွက်လေးကိုထင်းချုပ်ထားတယ်အဲ့ခါမှာကျွန်တော်တို့နောက်ထပ်ကစားကောင်ထုတ်မယ်ဆိုရင် night ကို off 3ကိုထုတ်ကောင်းဒီ night 3ထုတ်တာကကျွန်တော်တို့ဟုတ်နော် night 3ထုတ်တာဒီဘဟုဥတီလာကြလားကျွန်တော်ခုနကပြောတဲ့ဒီဘဟု၄ကွက်ပဲဥတီလာတယ်ဒီ e5 ကွက်လည်းဥတီလာတယ်ဒီ4ကွက်လည်းဥတီလာတယ်ဟုတ်နော်အာဒီလိုလာရဆိုလဲပြဿနာမရှိဒီမြင်ကပြန်ထုတ်မယ်ဆိုလဲအဲ့လိုပဲပြန်ပြီးတော့ဥတီလာတယ်ဟုတ်နော်ပြီးတော့ opening ထုတ်တဲ့ opening ကစားတဲ့ခါပေါ့နော်ကိုယ်ကစားကောင်ကိုကိုယ်ကစားကောင်ကိုယ်ကစားကောင်ထုတ်လိုက်တာ ਨੇ ပြန်ဘက်ကစားကောင်ကိုတိုက်ခိုက်ပြီးသားဖြစ်ရင်အကောင်းဆုံးပဲပြန်ဘက်ကစားကောင်လည်းတိုက်ခိုက်လာတယ်ဒါမှဘဟုလည်းဥတီလာတယ်ဘဟုလည်းဥတီလာတယ်ဒါဟာလုံးဝလုံးဝကိုကောင်းတဲ့ရှိပဲဥပမာပေါ့နော်ဆိုတော့ night ကိုဒီနေရာမှာ after 3ခေါင်းလိုက်တယ် night 3လာမယ်ကျွန်တော်ပြန်ရကလာတော့ကောင်းလေးကိုတိုက်ခိုက်တာလေဘဟုလည်းဥတီလာတယ်ဒါလုံးကကောင်းတဲ့ရှိ ுக ွာဟုတ်ပြီနော်အဲ့တော့ဟိုဒီကောင်လည်းဒီချက်ကိုလည်းနားလည်မထင်ねအဲ့တော့ကျွန်တော်နောက်တစ်ခုကိုထွက်ကြည့်မယ်နောက်တစ်ခုကလည်းအဲ့လိုပဲကိုယ်ကစားကောင်လေးကိုထုတ်တဲ့အခါမှာကိုယ်ကစားကောင်လေးပေါ့နော်ဟိုများများရှိလို့ရတဲ့နေရာမှာထားရမယ်များများရှိလို့ရတာဘဟုဟုတ်ပြီနော်အဲ့နေရာကိုထားရမယ်ကျွန်တော်တို့ opening ပြီးပြီဆိုတာလည်းပေါ့နော် opening ကျွန်တော် opening ဆိုတာကျွန်တော်ဆန်နှက်ကွက်လောက်ထိပေါ့နော်ဆန်နှက်ကွက်လောက်ထိကိုကျွန်တော် opening လောက်ခေါ်ရရတယ်အဲဆန်နှက်ကွက်လောက်ပြီးပြီဆိုတာနဲ့ကျွန်တော်တို့ကဟိုကစားကောင်တွေလည်းအတင်းအတင်းထုတ်ပြီးသွားရတာပြီပေါ့နော်အတင်းနဲ့ထုတ်ပြီးသွားတဲ့အခါမှာကျွန်တော်တို့ကဒါတုံးကဟိုဘယင်တွေလည်းလုံဆုံးနေပြီအဲ့လိုအချိန်မျိုးမှာကျွန်တော်တို့ဘတ်တယ်ဆတော့မယ်တုံးကတုံးတိုက်ခွဲအပြင်းထန်ဖြစ်တော့မယ်ပေါ့နော် chest ပုံပေါ်မှာတိုက်ခွဲအပြင်းထန်ဖြစ်တော့မယ်အဲ့လိုမျိုးဖြစ်တဲ့အချိန်ရောက်လာတဲ့အခါကျတော့ကျွန်တော်တို့ကစားကောင်တွေကများများတွားလို့ရတဲ့နေရာမှာထားရင်အကောင်းဆုံးပါဟုတ်ပြီနော်များများတွားလို့ရတဲ့ခါကျတော့ကျွန်တော်တို့ခုနဘဟုမှာပဲနော်ဘဟုပုံစံမျိုးပဲပေါ့များများတွားလို့ရတဲ့ခါကျတော့ဘက်တယ်ဖြစ်တဲ့ခါကျရင်ကျွန်တော်တို့ဟိုတိုက်စစ်ကိုလည်းဟိုဆပ်ပုတ်ပေးလို့ရတယ်လို့တိုက်စစ်ကိုလည်းလိုက်ပြီးတော့ကူညီပေးလို့ရတယ်လို့ခန်းစစ်မှာလည်းအကောင်းဆုံးခန်းစစ်နေနဲ့ပြန်ပြီးတော့ခုခံလို့ရတယ်အဲဒါကြောင့်ဘဟုမှာထားပါဟိုပြောစရင်ကျွန်တော်တို့ကမလို့အပ်နေတဲ့ကစားကောင်တွေကိုခဏခဏမကင်နဲ့မလို့အပ်ပဲရည်ရချက်မရှိပဲကစားကောင်တွေလုံးဝလုံးဝမကင်ဘူးအကောင်းဆုံးပဲဟုတ်ပြီနော်ပြီးတော့ဟိုအေးတကြီးလိုအပ်တိုင်းကင်တာပြဿနာမရှိဥမာပြင်ဘက်ကနေပြီးတော့အလုံးအင်းဝင်တိုက်လာတယ်ပေါ့နော်ဝင်တိုက်လာတယ်ဟိုရုတ်တရက်ကြီးပေါ့နော်ရုတ်တရက်ကြီးကို့လာပြီးစတေးခွက်တွေနဲ့ဝင်တိုက်လာတယ်ပြီးတော့ကို့ပြင်တေလောက်တော့မယ်အခြေအနေပေါ့နော်အဲ့လိုတော့ထိရောက်လာတဲ့အခါမျိုးမှာကိုယ်ကစားကောင်ကိုခဏခဏကင်တာပြဿနာမရှိဘူး။ဒါကလိုအပ်တဲ့အခါကင်လို့ဆိုရင်ပြဿနာမရှိဘူး။အဓိကပြောချင်တာမလိုအပ်ပဲနဲ့ကိုယ်ကစားကောင်တွေကိုခဏခဏမကင်ပါနဲ့။ဟုတ်ပြီ။ဒါဆိုရင်ကျွန်တော်တို့နောက်ထပ်တစ်ခုကိုနောက်ဆုံးနံပါတ်6ချက်ကိုပြပြပါမယ်။နံပါတ်6ကဆက်ကပါလဲဆိုတော့ကျွန်တော်တို့အဲကတ်စလင်းပွဲကစားလို့ဆိုရင်ပေါ့နော်။ပွဲကစားလို့ဆိုရင်ကတ်စလင်းလို့ကစားပါ။ဟုတ်ပြီလား။ကတ်စလင်း။ကတ်စလင်းဆိုတာပါလဲဆိုရင်
ကျွန်တော်အရှိယဗီဒီယိုမှာတော့လည်းတစ်ခါပြောပြလို့ပါတယ်ကျွန်တော်အဲ့ဒါကောင်ဗီဒီယိုကောင်းနေက3 special move in chess ပေါ့နော် special move in chess အဲ့ကျမှာအကြောင်းကလည်းကျွန်တော် castling အကြောင်းကိုပြောပြပြပါတယ်အဲ့တော့ castling လုပ်ပြီးဘာလို့ကစားရလဲဆိုရင်ကိုယ့်ဘီရင်လုံးချောင်းအောင်လို့ကိုယ့်ဘီရင်ကကျွန်တော်တို့ပေါ့နော်ဒီမှာအလဲမထားလို့ဆိုရင်ဒါအလဲမထိထိထားလို့ဆိုရင်အဲကိုယ့်ဘီရင်ဘယ်နာဘယ်လိုတိုက်ရွာမလဲတော့မသိလိုက်ဘူးပေါ့နော်အဲ့လိုမျိုးကြီးဟိုအလဲမှာပဲ show ရမှာပေါ့အဲ့တော့အဲ့လိုမျိုးမဖြစ်ရအောင် castling လုပ်ကောင် castling မြန်မာလိုကျွန်တော်တို့ရထားပြောင်းနေတဲ့အလွယ်ပြောကြရပေါ့နော်ဒါနဲ့ဘယင်းနဲ့ပြောင်းတာကို casting လို့ခေါ်တယ်ဟုတ်ပြီနော် casting လို့တဲ့အခါကျွန်တော်တို့ကလုံချုံအောင်လုပ်ကြတာဒါကြောင့်လို့ကျွန်တော်ဥပမာပေါ့နော်ဒီနေထားကြည့်လိုက်လို့ဆိုရင်ဒီနေ့ casting လုပ်လိုက်လို့ဆိုရင်ဘယင်းရှိမှာပေါ့နော်ပွန်းတစ်တိုင်းကကာထားပြီဟုတ်နော်ပွန်းရဲ့ပွန်းတစ်တိုင်းဒါပွန်းတစ်တိုင်းဘယင်းလုံချုံအောင်တော့ပွန်းတစ်တိုင်းကြီးကအရှိကနေကာပြီးရတာဒါဆိုကိုပြင်လွယ်လွယ်နဲ့ဒါတက်လို့မရပွန်းရှိပွန်းအုပ်တစ်တိုင်းပေါ့နော်အုပ်တစ်တိုင်းခတ်ကာထားပြီလားဟုတ်ပြီပြီးတော့ casting လုပ်တဲ့အခါမှာကစင်းလုံးရင်ပြီးရောဆိုပြီးလုံးလို့မရဟောပါတော့အဲတချို့အချိန်တွေမှာဟိုကတော့ဥမာပေါ့နော်ဥမာပြမယ်ဆိုရင်နေသားတစ်ခုပြမယ်ဆိုရင်ဥမာဥပမာနေသားပြရနော်ဒါဟုတ်ပြီဒီသားမှာအဖြူရနေပြီးတော့အဲဘောနော်နေသားဒီလေးကြည့်ဒါနေသားပေါ့ဒီနေသားမှာအဖြူရနေကစင်းလုံးရှင်လာအဲကျွန်တော်ဥပမာအချိန်ကနေပြကစင်းလုံးပြီးကစားမယ်ဟာဒါကိုကြည့်ရှိရတယ်နဲ့မှတ်ထားပြီးတော့ပေါ့နော်အဲ့ဒီမျိုးအဲကာစင်းလောက်ကမယ်ဘယင်းလုံးချောင်းလောက်ကမယ်ဆိုပြီးဟိုဓာတ်ဆိုပြီးကောက်လို့လည်းလည်းမရကာစင်းမလောက်ခင်နေအစင်းလာရတယ်ဟိုလုံးချုံတဲ့ဘက်ကိုဥလာပြီးလောက်ကမယ်ဟုတ်နော်ဥမာဒါကြောင့်လည်းဆိုရင်ကျွန်တော်ဒီနေထားမှာအဖြူကနေပြီးတော့ဒီကင်းဆိုင်ကိုကာစင်းလောက်လိုက်လို့ဆိုရင်ဒါဘင်းကတန်ငယ်နဲ့ရှော်အောင်ဟဲ့နော်ဒါကြောင့်လည်းဆိုကျွန်တော်ဒီဘင်းမနဲ့ H2 ပုံနဲ့စားချက်လိုက်လို့ဆိုရင်ဒါ check နေဖြစ်သွားတယ်ဒီဘက်ဆောင်အောင်ကလည်းဆက်ပို့ပြီးသားဟုတ်နော်အဲ့ကြောင့်ကျွန်တော်ပြောချင်တာကကစလင်းလုံးနဲ့ဟိုပြီးပြီးတော့လုပ်လို့မရဘူးပေါ့နော်လုံးချုံလုံးချုံတဲ့နေရာကိုဟို safe ဖြစ်တဲ့ဘက်ကိုတော့ကစလင်းလုံးကလုပ်ဖို့လိုအပ်ပါတယ်ဟုတ်နော်ပြီးတော့အဲကစလင်းလုံးတဲ့ခါကျရင်ရောက်သွားတဲ့နေရာလေးပြမယ်ကစလင်းလုံးတဲ့ဆိုတာအဲကင်းဆိုင်ကိုလည်းလုပ်လို့ရတယ် queen side ကိုလည်းလုပ်လို့ရတယ်ဆိုတော့ king side ကိုလုပ်မယ်ဆိုရင်ကျေပါနော်ဒီခင်ကဘင်းရဲ့မူလနေရာ e1 မှာရှိရပေါ့နော်အဖြူဘင်းရဲ့ဆိုရင်ဒီမှာရှိတယ်ဒါဆိုရင်ဘင်းက casting လုပ်လိုက်ဆိုရင်ဘယ်လိုဖြစ်လာလဲဆိုရင် king က g1 ကိုရောက်ပါမယ်ပြီးရင်ယထာက f1 ကိုရောက်ပါမယ်ဟုတ်နော်ဒါ king side ကို casting လုပ်တယ်ဟုတ်နော် king g1 ရောက်မယ် rook f1 ရောက်မယ်ဟုတ်ပြီကျွန်တော်တို့ဒါဆိုရင်ဘီမဘက်ဆောင်လို့တဲ့ခါကျရင်ဘယ်လိုဖြစ်မလဲဆိုရင် king c1 rook d1 ဟုတ်နော် king c1 rook d1 အဲကျွန်တော်ဒီအကွက်နဲ့မမှန်နိုင်ဆိုရင်ကျွန်တော်အလွယ်ကြီးတင်နေမှာပေါ့နော်အလွယ်ကြီးတင်မှာအလွယ်ကြီးရပါလို့ဆိုရင်အဲဘယင်ကက်ဆင်းလောက်မှာဆိုရင်ဘယင်ကိုတကွက်ကျော်ဟုတ်နော်ဘယင်တကွက်ကျော်ယထာဘယင်ဘေးကပ်ဟုတ်ပြီနော်အလွယ်ကြီးအဲ့ဒါအလွယ်ကြီးပဲဟို F1 နဲ့ G1 နဲ့မှတ်ရအောင်လို့ပြောပါတော့အဲဒါလည်းဆိုရင်ဘယင်ကိုတကွက်ကျော်ပြီးရင်ယထာကိုဘယင်ဘေးကပ်အဲဘယင်ဘက်ခြံကိုကင်းဆိုင်ကိုကက်ဆင်းလောက်မှာဆိုရင်ဘယင်တကွက်ကျော်ဆိုတာ E မှာရှိတော့ဒီတကွက်ကိုကျော်လိုက်တကွက်ကျော်ပြီးဒီရောက်ပါမယ်အဲယထာကိုဘယင်ဘေးကပ်ဘယင်ဘေးကပ်လောက်ဆိုရင်ဒီရောက်လာပြီဟုတ်နော်အာဘင်းဘက်ဆံပတ်စနောက်တယ်။အဲ့ဒီဘင်းမဘက်ဆံပတ်စနောက်တဲ့ခါကျရင်တော့ဘယ်လိုပြောမလဲဆိုရင်အဲ့တိုင်းနဲ့ဘင်းတကွက်ကျော်ပြီးရထားပြင်ပြီးကပ်။အဲ့ဒါဘင်းတကွက်ကျော်လိုက်ပြီးရောက်လာမယ်။ဘင်းရထားကိုပြင်ပြီးကပ်။အဲ့ကစင်းလို့ချင်းဖြစ်တယ်။ဟုတ်ပြီ။ကျွန်တော်ကစင်းလို့တဲ့ခါမှာကျွန်တော်တို့ကဘောနော် rule တွေရှိတယ်။ပြိုင်မဲ့ကစားတဲ့ခါကျရင်ဒါရာတိလာမှာပါ။အဲ့တော့ဟိုပြိုင်မဲ့ကစားခင်တဲ့ကော်တိဖို့လို့လေ။ဒါကြောင့်လဲဆိုရင်ကစင်းလို့တဲ့နေရာမှာတို့ rule နဲ့တို့ရှိတယ်။အမဘယင်ကရွှေ့လာလို့ဆိုရင်ကက်ဆင်းလုပ်လို့မရဘူးယထာလည်းရွှေ့လာရင်ကက်ဆင်းလုပ်လို့မရဘူးဟုတ်နော်အဲ့ဒါအသေးစိတ်ကိုတော့ကျွန်တော်ဒီ special move in chess match တော့ပြောပြတာပါတယ်မကြည့်ရသေးရင်ပြန်ပြီးတော့ကြောက်ကြည့်လိုက်ပါဟုတ်ပြီနော်အဲ့တော့အဲကျွန်တော်ဒီမှာ rule အနေနဲ့ပေါ့နော်ဒါလည်းဆိုရင်ကျွန်တော်ကက်ဆင်းလုပ်မယ်ဆိုရင်ဘယင်ကိုကင်ဘယင်ကိုအရင်ဆုံးကင်ပြီးရွှေ့ရပါဟုတ်ပြီနော်ယထာအရင်ကင်ပြီးရွှေ့ရတာမဟုတ်ဘူးနော်ဘယင်ကိုဘယင်ရောက်တဲ့နေရာကိုအရင်ရွှေ့ရတယ်ပြီးတော့မှယထာကိုကင်အဲ့ဒါကိုကက်ဆင်းလုပ်တယ်လို့ခေါ်တယ်ဟုတ်ပါတော့နော်။ဒါယထာကြီးကိုအရင်ကင်ပြီးတော့ဒါလောလောမရဘူး။အဲ့ဒါလောကမှားတယ်မှားချင်းနဲ့နီးလာမှာ။အဲ့ဒါလောလို့ဆိုရင်ယထာကင်လိုက်လို့ဆိုရင်ဒါကက်ဆလင်းလို့မခေါ်တော့ဘူး။ယထာကင်လိုက်လို့ဆိုရင်ဒီယထာပဲရှိပြီးရတော့ကျွန်တော် chess ပါကင်ကောင်ရှိပါ။အဲကင်ပြီးတော့လို့ဆိုရင်ပြန်ပြင်းလို့မရဘူးပေါ့နော်။အဲ့ဒီကောင်ကင်လိုက်လို့ဆိုရင်ဒီကောင်ပဲရှိရတော့။အဲ့ကြောင့်ဟိုဒါလေးအစားတိထားဖို့လိုရတယ်နော်။ကက်ဆလင်းလို့ရင်ဘယင်ကင်မယ်ပြီးရင်ယထာကင်မယ်။ဘယင်ကင်မယ်ယထာကင်မယ်။ဒီရထားကိုအရင်ကင်လိုက်လို့ရှိရင်ဒါကစင်းတော့မခေါ်တော့ဘူးရထားလို့ရှိပြရတယ်
ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကနောက်ထပ်တစ်ခုကပါလဲဆိုရင်စစ်တွင်ကစားပွဲတစ်ပွဲမှာအနိုင်ရရှိဖို့ဆိုရင်ကိုယ်ပြိုင်ပွဲကစားသမားရဲ့ပလန်တွေကိုကိုကတိဖို့လိုအပ်ပါတယ်ဟုတ်ပြီနော်စစ်တွင်ကစားပွဲတစ်ပွဲမှာအနိုင်ရဖို့အတွက်ဆိုရင်အဲကျွန်တော်တို့ကကိုပြန်ပြက်ကစားသမားရဲ့ပလန်သူ့ရဲ့စီမံချက်တွေပေါ့နော်သူဘာတွေဟိုပလန်ချတာလေကိုဘယ်လိုမျိုးတိုက်ခိုက်မလဲသူ့ရဲ့ဟိုရှေ့ကတည်းကဘာလဲဒါတွေကျွန်တော်တို့ကကြိုတီးဖို့လိုပဲဟုတ်ပြီနော်ပြီးတော့အဲရှေ့ကစားကွက်ပေါင်းများစွာကိုကျွန်တော်တို့ကြိုပြီးတော့စဉ်းစားမယ်ဒါရှေ့မှာလည်းကျွန်တော်ပြောပြတယ်ဟုတ်ပြီနော်ပြီးတော့လို့ဆိုရင်ကျွန်တော်တို့ကအဲ့ဟိုပေါ့နော်ရှိဘောနအရှိကိုကြိုပြီးတော့အရှိကွက်တွေအများကြီးကြိုစင်လာတဲ့ခါဘာတွေကောင်းလာလဲဆိုတော့ကျွန်တော်ကလုံးဝဟိုအရန်လဲစင်လာလာနိုင်တယ်အရန်လဲစင်လာလာနိုင်တယ်ပြီးတော့လို့ရှိရင်ဒီဘောနဒီကိုကအများကြီးစင်လာတာအတွက်ဒီကိုရွှေ့လိုက်တယ်ပြီးရင် तू ကဒါမျိုးဒီကွက်မှာပါရှိမယ်သူရဲ့ပြင်ပက်ကစားသမားဘောနကိုကိုဘယ်လိုတုံ့ပြန်မလဲဆိုတာကကိုသိလာမယ်ပြီးတော့ကိုရွှေ့ဖို့အတွက်ကိုပဲအရှိကိုကြိုစင်လာတဲ့ line ခွဲလေးတွေလဲကိုကပို့ပြီးတော့ဟိုစဉ်းစားလာနိုင်တယ်ပေါ့နော်ဒါဆိုရင်ကိုယ့်အတွက်အများကြီးအကျိုးရှိရယ်ဒါဆိုရင်ဟိုနောက်ပိုင်းကြီးကြရယ်ပေါ့နော်ကိုယ့်ပြန်ပြန်ကစားသမားဘာရှိမလဲဆိုတော့ကျွန်တော်ကြိုပြီးတော့ခံမှန်းလို့ရနိုင်တဲ့အခြေအနေကြီးဖြစ်လာတယ်အဲဒီ skill ရဖို့အတွက်ကအဲတယုံလွယ်လွယ်နေတော့မရဘူးပေါ့နော်ဒါအများကြီးလေ့ကျင့်ကြိုးစားအောင်မယ်အဲဒီမျိုးကိုယ်တိုင်ပွဲကစားတဲ့ခါကျလို့ရှိရင်ဟိုပေါ့နော်အရှိကိုကြိုးစင်းစားမယ်ဒါမှလားကျွန်တော်တို့ပွဲတစ်ပွဲအနိုင်ရဖို့ဆိုတာဖြစ်လာမှာပါဟုတ်နော်အဲ့တော့ကျွန်တော်တို့နောက်တစ်ခုပါလဲဆိုတော့အဲနောက်ဆုံးချက်ပေါ့နော်နောက်ဆုံးချက်နံပါတ်9နံပါတ်9ကပါလဲဆိုရင်ကျွန်တော်တို့ကိုယ်ကစားကောင်တွေတံမိုးကိုတိနားလေတာပေါ့တိဖို့လိုရတယ်နားလေဖို့လိုရတယ်အဲကစားကောင်တွေတံမိုးကြောင်လဲကျွန်တော်အရှင်းမှလည်းပြပြခဲ့ပြီးပါပါပြီဒါပေမဲ့ကျွန်တော်ဒီမှာတစ်ခါထပ်ပြီးပြောမယ်ညပုံးကတံမိုးအဖြစ်တမှတ်ပြီးတော့ကတံမိုးအဖြစ်သုံးမှတ်ရေဘူးအဖြစ်ပေါ့နော်မြင်းရလည်းသုံးမှတ်ရေဘူးအဖြစ်မြင်းနဲ့ပြီးတော့လည်းတံမိုးချင်းတူပါတယ်အဲယထာက9မှတ်ဘီရင်မက9မှတ်ဟုတ်ပြီနော်ဘင်းရတော့ကျွန်တော် infinity ပဲ။ဒါကြောင့်လည်းဘင်းရည်ကိုပွဲပြီးပြီ။အဲကြောင့်ဘင်းရ infinity ဘင်းရတံမိုးကြည့်တော့မယ်။ဟုတ်ပြီ။ဒါကလည်းကောင်းတဲ့တံမိုး။ကျွန်တော်အဲ့လိုတံမိုးတည်သွားတဲ့ခါကျတော့ဘာဖြစ်လဲဆိုတော့နောက်တစ်ခုကကျွန်တော်တို့ chess ကစားပွဲတစ်ပွဲပေါ့နော်။ဒီကစားပွဲတစ်ပွဲမှာကိုယ်ကစားကောင်တွေဘယ်တော့မှနော်။ဘယ်တော့မှလုံးဝလုံးဝအလကားမကြည့်ရအောင်။ဟုတ်ပြီနော်။ကိုယ်ကစားကောင်တွေအမြဲတမ်းကဲထားရမယ်။ပြီးတော့ကိုယ်ကစားကောင်တွေတစ်ကောင်နဲ့တစ်ကောင်အမြဲတမ်းထိစပ်မှုရှိနေရမယ်။ဘယ်ကောင်မှ free မချေရအောင်ဟုတ်ပြီနော်ဘယ်ကောင်မှ free မချေရအောင်ကိုကောင်တွေကိုအမြဲတမ်းချေဆက်မှုထားရမယ်ဒါဆိုရင်ကျွန်တော်တို့ကလွယ်လွယ်နဲ့မရှုံးဘူးပေါ့နော်ပြန်ပြက်ကစားတော့မှဘလောက်ပဲအရင်ကြီးပဲကျန်းနေပါသည်ကိုကကိုကျွန်တော်တို့ဒီပေါ့နော်ကိုကစားကောင်မချေပဲနဲ့မှန်မှန်ကန်ကစားနိုင်မှာလေကျွန်တော် AC ပဲဘာပြဿနာမရှိဟုတ်ပြီနော်အဲ့တော့ဟိုတော့ကစားကောင်မချွေးနဲ့ပြီးတော့ကစားကောင်တွေတန်ဖိုးကိုတီးရမယ်ဟိုကိုကအဲတံမိုးတည်ခြင်းအပြင်ပေါ့နော်ကိုယ်ကစားကောင်နဲ့သူကစားကောင်လဲတဲ့အခါမှာကိုကအတာစီးရလားကိုကတော့ရှုံးနေသွားလားအဲလဲတဲ့အခါမှာကိုရှုံးနေသွားလားပေါ့နော်မြက်လားမမြက်ဘူးလားဒါတွေကိုတိလာမယ်အဲ့တော့အဲကစားကောင်လဲအလကားမချူရဘူးဒါဆိုရင်အဲစတွင်ရင်ကစားပွဲတစ်ပွဲမှာနိုင်မှုဒီချက်တွေတိကျဆိုရင်နိုင်မှုရကန်တော့တော်တော်များလာမှာပေါ့နော်ဒါအဲ့တော့ကျွန်တော်ပြောချင်တာဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲဒါအပိုင်းတက်ပါကျွန်တော်အပိုင်းနှစ်အပိုင်းတုံးအပိုင်းလေးကိုလည်းကျွန်တော်ဆက်ပြီးတော့တင်ပြပေးပါမယ်ဆက်လက်ပြီးတော့အဲစောင့်မျှော်ပြီးအားပေးကြပါအောင်ဗျာအဲကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်းတွေ့ဆုံပါမယ်ကဲပြီးနားမလားရှိရင်ကျွန်တော်ကွန်မန့်မှာရေးဝါလေးရပါတယ်မေးဝါလေးရပါတယ်အဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ